ဒါကို AI လို့သင်ထင်ပါသလားလုံးဝ AI မဟုတ်ပါဘူးเนาะမိုးပြန်ပူပေါင်းထဲမှာပေါ့เนาะမိုးပေါ်ပြန်နေနေမီလောင်မှုဖြစ်တာပါအဲ့ဒါလူလေးပြုတ်ကျသွားတာပါအဲ့မှာအဲ့ဒီသေးလေးအဲ့လူလေးပါပြုတ်ကျသွားပါပေါ့ဘရာဇီးနိုင်ငံမှာဖြစ်ပျက်ခဲ့တဲ့မိုးပြန်ပူပေါင်းမတော်တဆမှုဖြစ်ပါတယ်ဒါကတော့ပေါ့เนาะစတင်ထွက်ခွာဖို့အတွက်မီမိုင်းတိုင်နေရပေါ့เนาะအောက်ကနေပြီးတော့မီးနဲ့ပေါ့เนาะအဲ့ပူပေါင်းဖောင်းလောင်အတွက်အဲ့လိုမှုတ်ပေးနေရပေါ့เนาะအဲ့ဒါနဲ့ပြီးတော့ကြောပေါ့เนาะတဖြည်းဖြည်းနဲ့အပေါ်တက်သွားရပေါ့เนาะတက်သွားတဲ့အချိန်မှာလည်းပြောရွှင်ရွှင်နဲ့ဗီဒီယိုတွေရိုက်ကြတပ်ပုံတွေရိုက်ကြဘလော့တွေရိုက်ကြတယ်ပေါ့เนาะဒါပေမဲ့သူတို့တွေဝမ်းနဲ့တရားကောင်းတဲ့အဖြစ်ကြီးဖြစ်မယ်ဆိုတာကြိုမသိခဲ့ကြဘူးပေါ့เนาะဘလို့ဖြစ်တာလဲဆိုတော့မိုးပြန်ပူပေါင်းကမိုးပေါ်မှာပြန်နေတဲ့အချိန်တွင်းမှာပေါ့เนาะသူတို့ကပ်ပြီးကတ်နဲ့မီပူပေါင်းကိုမီးပေးတဲ့အရာပေါ့နော်မီးပေးတဲ့အရာနေပြီးတော့မီးလောင်ပြီးတော့ပူပေါင်းထဲမှာရှိတဲ့လူတွေအကုန်လုံးအောက်ကိုပြုတ်ကျသွားတာပါမိုးပြန်ပူပေါင်းကစားပြီးတော့မီးလောင်နေပြီပေါ့နော်အဲ့မှာလူတွေတွဲလောင်းနေခိုးနေကြပြီပေါ့နော်အဲ့မှာခုံချတာလားဒီတိုင်းပဲပြုတ်ကျလာတော့မသိအမှအဲ့တယောက်ကတော့ပထမဆုံးအရင်ဆုံးပြုတ်ကျတဲ့တယောက်ပေါ့နော်အဲ့တယောက်ပြီးတော့ကျတော့ပူပေါင်းကြီးကအလုံးကြီးကလည်းကွဲသွားပြီးတော့ဗျာကွဲသွားပြီးတော့အကုန်လုံးအဲ့မှာတယောက်ချင်းပြုတ်ချတယ်အဲ့မှာနောက်တယောက်ပြုတ်ချသွားဒါကတော့အကုန်အတွဲကြီးလိုက်အကုန်လုံးမီးလောင်ပြီးတော့အကုန်လုံးပြုတ်ချသွားပါတော့ဒီလောက်အမြင့်ကြီးကနေ73ယောက်အသက်ရှင်နေတဲ့မဘိုးရံဘူပေါင်းကြီးကလည်းလုံးဝကွဲပြီးတော့လုံးဝစီးလိုက်ပါတယ်လူတွေကလည်းလုံးဝအောက်ကိုပြုတ်ကျသွားပြီးတော့ရှေ့ဦးသိဆုံးပါတယ်ပြီးတော့73ဦးကလွတ်မြောက်တယ်လို့ပြောရပါတော့အဲ့ဒါဘလို့လွတ်လဲဆိုတာကျွန်တော်စဉ်းစားလို့မရဘူးပေါ့နော်သူတို့တွေတော်တော်ကံကောင်းတယ်ပေါ့နော်73လို့တာဒီအမြင့်ကြီးကနေအကုန်ပြုတ်ကြတဲ့ဟာကြီးကိုဗျာအဲ့ဒီတော့တတိထားကြပါလို့မြန်မာနိုင်ငံမှာလည်းအညာဒေတာပကံမှာပေါ့နော်လို့မိုးပြောင်းပူပေါင်းနေရှိပါတယ်ငွေလည်းအရန်ဈေးကြီးပါတယ်စီးရလည်းအခုလိုဈေးကြီးပေးပြီးစီးရတဲ့အပြင်မှာကိုယ်အသက်တွေရောပေးလိုက်ရရှိရပေါ့နော်အဲ့အတွက်ကြောင့်မလို့စင်ကျင်ပြီးမှစီးကြပါလို့သူများစီးပွားရေးကိုတုံးနဲ့ထိုးတာတော့မဟုတ်ပေါ့နော်အခုလိုဖြစ်သွားလို့ရင်ကိုယ့်ရဲ့အသက်ကအလကားနေဆုံးရှုံးသွားတာပေါ့နော်အားကြောင့်မို့အားလုံးသတိဝရိယအနေနဲ့ပျော်ကြပါလို့